ကစားမှုတွေဆိုတာကကလပ်တစ်ခုထဲမှာပဲဘင်ကိုတန်မိုးရိုက်ထားသလိုအတီတကျကစားရမှာမဟုတ်ပါဘူးတပင်ကနေတပင်ခုန်ကူးနေတဲ့မြောက်တွေလိုပဲကလပ်တစ်ခုကနေတစ်ခုပြောင်းရွှေ့ကြပါတယ်အတော့မတော်တလန်းဆိုသလိုပဲဒီနေ့မှာကလပ်တစ်ခုကနေတစ်ခုပြောင်းပြီးလို့ခြေစွမ်းတွေကလူကြမကြပဲခွေးကြကြခဲ့ရတဲ့ကစားသမားတွေရဲ့အကြောင်းကိုပြောပြပေးသွားပါမယ်ပထမဆုံးတစ်ယောက်ကတော့တေချင်လုံးလို့တော်ပြောင်းသ
ကိုရောက်ချင်ကစားလို့အလီရဲ့ခြေစွမ်းတွေကကောက်ရိုးပုံနဲ့အက်ရှာတလို့ဖြစ်ခဲ့ရပါတယ်။ဒီပွဲ၅ပွဲမှာ၄ပွဲအထိအရန်ကုန်နဲ့အိတ်ခဲ့ရပြီးတော့ဝင်ကစားခဲ့တဲ့တပွဲမှာလည်း10မိနစ်ပဲကစားခဲ့ရပါတယ်။နောက်ပိုင်းမှာဘီစစ်တက်စ်တို့ကအေဗာတန်လက်ပြန်အဖို့ကြိုးစားခဲ့ပြီးတော့အေဗာတန်ကလည်းတပူးပူးနဲ့ညှင်းလွတ်နေတာကြောင့်အလီခမရပုံပြောက်နေခဲ့ရပါတယ်။ Richarlison လွန်ခဲ့တဲ့နွေရာသီမှာလင်ကက်ကဝက်ဆန်နဲ့ဖော်ရက်စ်တို့ရဲ့ကန်လန်နာကိုခံခဲ့ရပါတယ်။တပတ်ကို2သိန်းပေးမယ်ဆိုတဲ့မလုံးကိုမငင်းနိုင်တဲ့လင်ကက်ကနောက်ဆုံးမှာတော့ဖော်ရက်စ်ကော်ရာနောက်တကောက်ကောက်ဖြစ်ခဲ့ပါတယ်။လက်ရှိရာသီပရီးမီယာလိဂ်ဇေယျာမှာဝက်ဆန်ကအဆင့်ဆက်ရှစ်မှာရှိနေပြီးတော့ဖော်ရက်စ်ကအဆင့်ဆက်သုံးနေရာမှာရှိနေခဲ့ပါတယ်။ဒါကြောင့်လင်ကက်အရွေး
ကျွန်တော်တို့ကလည်းမထင်မှတ်ပဲအဆုံးသက်သွားခဲ့ရပြီးတော့ဘီလာဖန်တွေခင်ဗျကော့ဒင်ဟိုကိုသဘောအကျကြီးကြနေခဲ့ပါတယ်။ကံမကောင်းအကြောင်းမလားကျွန်တော်နောက်ပိုင်းပွဲတွေမှာကော့ဒင်ဟိုကချေပြတ်နေခဲ့ပြီးတော့30ခုနှစ်ပွဲမှာ၅ဂိုးသာသွင်းနိုင်ခဲ့ပါတယ်။ဒီမှာလေးတော့ကရူဒီဂါနေရာမှာအစားထိုးဖို့အတွက်ကိုလီဘာလီကိုပေါင်း32နဲ့ခေါ်ယူခဲ့ပါတယ်။ကလပ်ကိုစားရောက်ကြတဲ့ကကိ
င်တယ်အခုမှနိုးလို့ကောင်းမလေးနဲ့ကျွန်တော်လည်းမနက်စာသွားစားလိုက်ပါဦးမယ်ခင်ဗျာနားဆင်ပေးမှုအတွက်ကျေးဇူးတင်ရှိပါတယ်